လူကျွန်တော်ရဲ့ဘဝမှာပဲဖြစ်ဖြစ်လူကျွန်တော်လုပ်ငန်းတွေကိုလုပ်ကင်ဆောင်ရွက်တဲ့နေရာမှာပဲဖြစ်ဖြစ်မတေချာမရည်ရမှုတွေကိုကြိုက်ပါသလားတော်တော်များပြောလိုက်ရင်ဟာဘယ်လိုလို့ဘာဒီလာမီနေတာလဲမတေချာမရည်ရမှုကိုဘယ်လိုလို့ကြိုက်မှာတော့လူတွေကတေချာရည်ရခြင်းတဲ့သူတွေကြီးပဲလူကျွန်တော်ခင်ဗျာဘဝဆိုတာရှိလာကြတဲ့ကမတေချာမရည်ရမှုဆိုတာရှိလာတာဖြစ်ပါတယ်လူကျွန်တော်မတေချာမရည်ရမှုကိုမလိုချင်ဘူးဆိုရင်လူကျွန်တော်ဘဝကိုပါမလူချင်းမရပါလိမ့်မယ်။အဲ့တော့ကျွန်တော်တို့မသေးချာမေးရမှုဆိုတာဟာလုပ်ငန်းတိုင်းလုပ်ငန်းတိုင်းမှာဘဝရဲ့အခြေအနေတိုင်းအခြေအနေတိုင်းမှာအတိုင်းအတာတစ်ခုအထိရှိပါတယ်။မသေးချာမေးရမှုတွေဒီ management စီမံခန့်ခွဲမှုဆောင်ရွက်တဲ့သူတွေ leadership ဦးဆောင်မှုဆောင်ရွက်တဲ့သူတွေအတွက်အခွင့်အလမ်းဖြစ်ပါတယ်။စီးပွားရေးမှာမသေးချာမေးရမှုမရှိအောင်ဘလို့မှလုပ်လို့မရဘူး။မသေးချာမေးရမှုတွေအများကြီးရှိတယ်အခြေအနေမျိုးစုံမှာရှိနေတယ်အဲ့ဒီမသေးချာမေးရမှုတွေကိုကောင်းစွာစီမံခန့်ခွဲပြီးတော့မှမိမိတို့ရဲ့လုပ်ငန်းအသီးသီးအတွက်ကျွန်တော်တို့ဟာအောင်မြင်မှုတွေရရှိအောင်ဆောင်ရွက်ကြရတာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေရာမှာမသေးချာမေးရမှုလို့ပြောလိုက်တချို့ကပြဿနာလို့မြင်နေတူလည်းရှိတယ်မသေးချာမေးရမှုလို့ပြောလိုက်တချို့ကအခွင့်အလမ်းလို့မြင်နေတူလည်းရှိတယ်ကျွန်တော်ဒီမှာအလေးနဲ့ပြောချင်တာကတခါတလေကြာရင်ပြဿနာတွေထဲမှာအခွင့်အလမ်းကပုံနေတတ်တဲ့အခြေအနေမျိုးလည်းရှိနိုင်တယ်လို့တခါတလေကြိုက်အခွင့်အလန်းတွေထဲမှာပြဿနာတွေပုံနေတဲ့အခြေအနေမျိုးလည်းရှိပါတယ်။ဒါကြောင့်ကျွန်တော်တို့အနေနဲ့ပြဿနာတွေထဲမှာပုံနေတဲ့အခွင့်အလန်းတွေကိုကောင်းစွာရရှိအောင်စီမံခန့်ခွဲဆောင်ရွက်ပြီးတော့အဓိကတော့ကျွန်တော်စီမံခန့်ခွဲမှုမှာမတေချာမေးရမှုတွေကိုစီမံခန့်ခွဲနိုင်မှုဖြစ်ပါတယ်။မတေချာမေးရမှုတွေမှန်ကန်စွာစီမံခန့်ခွဲနိုင်လူချင်းတို့အတွက်ကောင်းမွန်တဲ့ရလက်တွေရလာမှာဖြစ်ပါတယ်လို့ချစ်ခင်စွာမျှဝေပေးလိုက်ပါတယ်အခုပဲမိမိတို့ရဲ့မသေးချာမေးရမှုတွေဘဝမှာပဲဖြစ်ဖြစ်လုပ်ငန်းမှာပဲဖြစ်ဖြစ်မသေးချာမေးရမှုတွေကိုကောင်းစွာစီမံခန့်ခွဲပြီးတော့အောင်မြင်မှုတွေကိုတည်ဆောက်လိုက်ကြပါစို့